ိုင်နိုင်မင်းကလဲတဲ့ဒင်းဆန်းဖြာပြီးသမီ10နှစ်လောက်ရှိတယ်ဒင်းဆန်းအမျိုးစားအနည်းဆိုင်မှာအမျိုး20ရှိတယ်အမျိုး20ရှိမယ်ကြက်သားပေါက်စီကကြက်သားပေါက်စီဝက်သားပေါက်စီပဲပေါက်စီတို့ပေါက်စီပြီးတော့မီနီပေါက်စီပြီးတော့ဝက်သားပေါက်ကြက်သားပေါက်အသားကြောင်းကဝက်သားလေးကျော်ရှိမယ်ငါးသားကြောင်းကျော်ရှိမယ်ငါးသားပစော်လုံးရှိမယ်ကြက်သားအာလူကတ်လေးရှိမယ်ကြက်သားမုတ်ပဲမုတ်ရှိမယ်ဝက်ကောင်ကြီးချက်ကောင်ကြီးရှိတယ်အဲဒီဆိုင်တော့ဈေးနှုန်းကဒင်းစက်နေရတပွဲ1500ပေါက်စီဝက်သားကြက်သား1300ပဲရမန်ထိုက900ပေါက်ကြက်သားပေါင်းက900ပြီးတော့ကော်ဝက်သားကော်ပြန်လေးက1500ပြီးတော့ဟိုဝက်သားငါးသားကြောင်းငါးသားပစုံလုံးအာလူကတ်တိတ်က1000ဝက်ကောင်ကြီးချက်ကောင်ကြီးက3500ကြက်သားမုတ်ပဲမုတ်ကကြက်သားမုတ်က900ပဲမုတ်က800မီနီပေါက်စီလေးက10လုံး1000အနီတော့အရန်ကြိုက်လို့ရောင်းပြစ်အနီကငါတို့ကအသီးရောင်းတာအသီးပဲရောင်းတာဒါပေမဲ့အနီကဒီဒင်းစားကိုအရန်ကြိုက်တော့လေသမီးလေးတင်းနဲ့တက်လိုက်တက်ပြီးတော့သူကအိမ်မှာလှုပ်ရှားမယ်ဆိုပြီးတက်တာတကယ်တော့တက်လဲတက်ပြီးတော့အိမ်ရောက်တော့သူကဒီလိုလှုပ်လို့မရဘူးစက်တွေအများကြီးဝါမှာလေအဲ့ဒီဟာဆိုအစုံကမကြီးတဲ့လှုပ်ရှားမယ်ဆိုမကြိုက်ဘူးတော့ဘာဖြစ်လို့လဲသမီးစက်တွေနေတော့တလားတလားအိမ်မှာအနီတို့တမျိုးလုံးကကြိုက်တယ်လေကြိုက်တော့ကဲလှုပ်ရှားမယ်ဆိုတော့လှုပ်ရှားကြမယ်ဆိုတော့လုံးလဲစာသူလုတ်တဲ့ပုံစံကိုအကုန်လုံးစာတမျိုးတော့ကြိုက်တယ်ရောင်းကြည့်ပါလားတဲ့အဲမြောင်းရပါဘူးငါအတီးရောင်းတာဗာဆိုင်လို့လည်းမြောင်းဘူးတဲ့အရောင်းကြည့်ပါတဲ့စမ်းကြည့်လိုက်ဆိုစမ်းကြည့်တာစရောင်းရောင်းနေနေရအနည်းကိုသမီးကမကြီးတဲ့စလုတ်ကသာရှက်စရာ50ပဲအဲမလုတ်ပါနဲ့သမီးရဲ့100လောက်တော့လုံးငါအပေါင်းသင်းပေါ်တယ်ငါလက်ဆောင်ပေးရမှာဆိုယူလိုက်တယ်အဲ့100ကိုအနည်းဘယ်လောက်ရအောင်နိုင်ဘက်ပဲရောင်းရတယ်ညနေပိုင်းထွက်တော့တခါသမီး150လောက်တော့လုံးလိုက်150လုံးလိုက်တယ်တနားပဲရောင်းရအဲ့ကစရောင်းပြန်ပါပေါ့အနည်းအနည်းအတီးကိုနားပလိုက်တာသမီးကအနည်းကအဲ့ဒင်းစံရောအတီးရောတွဲရောင်းနေတာရောင်းနေရခါရတော့အနည်းသမီးကပြောရတယ်မင်းတဲ့သူ့ဒင်းစံရောင်းဖို့အဖြစ်မင်းအတီးကိုနားပေးပါလားတဲ့သူမနိုင်ဘူးဘာတော့မင်းကအဲ့ဟိုအတီးပါရောင်းရတယ်ရတယ်နင်းဒင်းစံရောင်းကြည့်မယ်လို့ရောင်းကကြိုက်တယ်ရောင်းပေးမယ်လို့အဲ့နဲ့သူ့ရောင်းကကိုသူပြောတဲ့ limit တိုင်းမှာသမီးကဖြစ်သွားတဲ့ခါကျတော့အနည်းကအေးအားဆိုငါအတီးနားပေးမယ်အနည်းကအနည်းအကိုကလည်းအတီးရောင်းတယ်လေအနည်းမရောင်းနဲ့အနည်းဖောက်တယ်အနည်းအကိုရှင်ပုံပို့လို့ရအဲ့အနည်းကပြဿနာမရှိဘူးချိန်လို့ရပါဘူး။လွယ်တာပေါ့။ကိုဖောက်တယ်လေကိုကိုဆိုင်မှာတန်းဝယ်နေလေ။အရင်တော့သားရဲ့ကြောင်းအများကြီးလေ။ဘတော့ဟိုပေါ့လိမ္မော်ရှောက်ရော်သီးတို့သားရဲ့တယောက်တစ်လုံးကြီးဝယ်တော့မနိုင်ဘူးလေ။ပြင်မှာအဲ့လိုမျိုးပေါ့။အခုကျလည်းကွာတာပေါ့သားရဲ့။ရောင်းဝယ်အောင်အကုန်ကွာသွားတာပါပဲ။မှန်ပြောရရင်သမီးကအနည်းကဘလို့တွေးလဲဆိုတော့အနည်းရောင်းတဲ့မုတ်ကသူများစားတန်အောင်လဲရောင်းချင်တယ်။အဲ့ဒီအတွက်ဝယ်အနည်းကပစ္စည်းကိုကိုကိုရန်ဆင်းဝယ်တာ။ဆင်းဝယ်တဲ့ခါကျသူများတောင်းအောင်ပြေးလို့ရကော့ပါကော့ရှီကဖောက်တယ်ဒီကောင်းကောင်းစားရမယ်ပစ္စည်းကောင်းကောင်းစားရမယ်ပြီးတော့ဈေးလက်တန်အဲ့လိုပေါ့အမျက်နည်းနည်းပဲယူလိုက်ပေါ့အမျက်ကိုအနေအများကြီးမစင်စားဘူးအနေသမီးစားဖို့ရမယ်အနေဝင်တဲ့ကလေးတွေလာစားပြေးလို့ရတော့ပြီအဲ့ဒါဆိုရင်အနေဝင်တဲ့အနေရှီကဖောက်တယ်ဒီကောင်းကောင်းစားရဖို့အရေးကြီးတယ်အဲ့တော့ပစ္စည်းကအနေရှယ်ဝယ်တယ်ရှယ်ဝယ်တယ်ကောင်းကောင်းလုပ်ပြီးအဲ့ဒါအမျက်ကိုတိတ်အများကြီးမလိုဘူးပြန်မဝယ်သူလဲစားလို့အဆင်ပြေအောင်အနေတော့ရောင်းလို့အဆင်ပြေအောင်အဲ့လောက်ပဲအဲ့ဒါကြောင့်အများကြီးမတင်တာဘူးခေါင်းလုံးကိုတိုင်းလောက်တာဒါပေမဲ့အနီပေါက်စီကအော်ဒါယူတာမီနီရောပေါက်ဝသားလေးအော်ဒါယူတာကောင်ကြီးတို့အော်ဒါယူတာကြက်သားမုတ်ဘဲမကအော်ဒါယူတာကျန်တာဟာအနီကိုတိုင်းလောက်တာဒင်းဆန်းရဲ့ငါးသားချောင်းငါးသားပစုံလုံးအာလူကတ်တလေးအကုန်လုံးကိုတိုင်းလောက်တာအဲ့ဒါရဲ့အိမ်မှာကိုတိုင်းလောက်တာဆေးမသုံးဘူးဆိုရင်ကြွားရဖြစ်မယ်ဒိန်ပြောရဖြစ်နေမယ်ဝက်နယ်ရုပ်တစ်ခုတော့သုံးတယ်နှင်းစီပေါ်တဲ့လောက်တာနှင်းနဲ့လောက်ထားတဲ့ဆေးလေးကိုသုံးတယ်ဘာလို့ဝက်နယ်ကိုမနီဒူတွေကညွညွကြီးဆိုမစားဘူးရဲရဲလေးမှစားကြတယ်အဲ့တော့ကွာလားလေးတခုပဲတော့ကျန်တော့ဘာအဆင်းမှမတုံးအမေကအနီးနေ့တည်းမှာထဲပစ္စည်းရအနီးရကင်းတယ်တပီးကဒင်းစံတော့အကျော်တွေထဲတာအကုန်လုံးအနီးရကင်းတယ်စားသမားဒုက္ခရောက်မှာတခုမှမပါအဲ့ဒီမှာပါမဲ့ပစ္စည်းဆိုရင်တကြားပါမဲ့ချုံမုတ်ပါမဲ့စားစီမွေးပါမဲ့ဒါပဲအားမပါကျန်တော့ဘာမှမထည့်ပြီးတော့အနီးတို့ကအသားကိုလှုပ်တဲ့နေရာမှာအနီးတို့အချိန်ဆက်ကေဂျီဆိုမှအနီးကကော်မုတ်3တုပ်ပဲထည့်တဆယ်သား3တုပ်ပဲထည့်သူများဆိုအများကြီးထည့်တယ်အဲ့ဒါမထည့်ဘူး3တုပ်ပဲထည့်အဲ့ကြောင့်အနည်းဟောစားလိုက်ရအသားရတာတိုင်းပဲအဲ့လိုတော့ကွာတာပေါ့နော်အဲ့ဒါအနည်းဟောလှုပ်တဲ့နေရာမှာလဲကိုလဲကိုစားလို့ကောင်းမှာကွာသူများစားကောင်းမှာကိုမကောင်းရင်အဲ့ဒီပစ္စည်းကိုမရောင်းတော့ဖယ်ပလိုက်တယ်အော်ငါတို့တော့စားမကောင်းတာသူများစားမေးဝယ်စားမကောင်းအောင်ဖယ်လို့လုံးအဲ့တော့ဖယ်ပလိုက်တယ်ညောင်းအဲ့ပစ္စည်းကိုဖယ်လိုက်မင်းတန်း9နာရီခွဲရတယ်တမီညနေ6နာရီထိဒါပေမဲ့6နာရီအမေမဆုံးတော့ဘူးလာလို့ရှိရင်တော့၄နိုင်လောက်လာနှဆုံးဆုံးစားရသေးတာပေါ့နော်ဟို၆နိုင်လောက်ဆိုတော့အနည်းကသိန်းတော့မှာဟုတ်သိန်းတော့ဒါပြကအရင်တော့ကအဒီအပြင်မှာထွက်တယ်၈နိုင်လောက်ထိထွက်တယ်အခုကျညနေ၆နိုင်ဆိုဈေးတက၆နိုင်ခွဲဆိုအပြီးပိတ်တော့အဒီထွက်လို့ပြရအားကြောင့်မို့
ช่องไหนเราสุดโกงมีแต่เมียอันนี้อันแรกนั่งเซ็งยามยันในเชียงรายแรกนั่งเจ็ดทบเอาถิ่นมาอย่างนี้นี่กระบาดตัวนี้อันนี้เนี่ยเมียโดดเด่นเลย